မြန်မာနိုင်ငံဆိုင်ရာအာဆီယံထုတ်ကူစလေအရန်ယူဆော့ရဲ့လ ీల ကြအဖြစ်ခက်ရစေဖို့အတွက်တောင်းဆိုကြဟာမြန်မာပြည်သူတွေအပေါ်အထင်သေးရရောက်လွန်နေလို့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီ ညမပြည်သူလူမှုပေါ်မှာတိတ်ပြီးတော့ဟိုဘောနော်အထင်သေးရရောက်တယ်လို့တောင်းမှကျွန်တော်တို့ကသုံးသပ်လို့ရတယ်ဗျာအဲဒီလိုလေးပြီးလိုက်မယ်အဲဒါတောင်လ ీల မပြောဘဲနဲ့အစာလေးပြပြီးတော့ခြံထဲကိုခေါ်သွင်းခြင်းနဲ့အလုပ်မျိုးဖြစ်နေတယ်လို့သုံးသပ်လို့ရတယ်ဗျာနိုင်ငံချင်းတွေမတည်ငြိမ်တာတွေစီးပွားရေးကြဆင်းမှုတွေနဲ့ကိုဗစ်-19ရောဂါဖြစ်ပွားမှုကိုပြင်းထန်ခန်းစားနေရတဲ့မြန်မာနိုင်ငံကိုအာဆီယံကလူသားချင်းစာနာထောက်ထားမှုအကူအညီတွေပေးဖို့ပြင်ဆင်နေတာပါအာနာသိမ်းမီနဲ့နောက်ပိုင်းမှာစစ်ကောင်စီတပ်တွေကစန့်ကျင်စာနာပြတဲ့သူတွေကိုအက
ဒီနေ့ကျွန်တော်တို့ရဲ့ပတ်သက်ပြီးစစ်ကောင်စီနဲ့ညှိနှိုင်းနေစေဖြစ်တယ်လို့အာဆီယံထူးကူးစည်းလည်းကဆိုပါတယ်။ဒါပေမဲ့အာဆီယံညှိနှိုင်းမှုတွေဟာသူ့ရဲ့လုပ်ငန်းစဉ်အတိုင်းလှုပ်ဆောင်ဖို့အတွက်တောင်းဆိုတာဖြစ်ပြီး တကယ်တမ်းကျတဲ့အခါကျလို့ရှင်ပြင်ဟိုပြောစရာရှိလို့ဒါပြောလိုက်တယ်တောင်းစရာရှိလို့တောင်းလိုက်တယ်အဲဒါမရလဲကိစ္စမရှိဘူးဆိုတော့ဟိုကြားကောင်းအောင်လှုပ်ဆောင်တဲ့လုပ်ငန်းရမျိုးလောင်းနေတော့မြန်မာနိုင်ငံရဲ့နိုင်ငံရေးကိုထဲထဲဝင်ဝင်ပြည်သူတွေအကျိုးရှိအောင်လုပ်ပေးနိုင်လိမ့်မယ်လို့ကျွန်တော်တို့မထင်ဘူးညာအာဆီယံအဖွဲ့ဂျာဝင်ညီနိုင်မှုနဲ့ပတ်သက်ပြီးမြန်မာຫນွေဦးဒ
blue bear soap here, some chair, duro blue bear, when by duro blue bend in it, Mara. But do never let us only, I know Mamma who does only, I am a chain and hodo. Luba meas what they do, I believe. Luba meas what they need a chain around, do is only, I met a coma bio when I look the town of baby, a chimama, do is only, I mean, the die, yeah, palo, the man held them. အစီအဖွဲ့ထုတ်ပြန်ချက်တွေဟာအနာသိစစ်ကောင်စီဘက်ကိုအတရားစီမံအချက်မျိုးတွေဖြစ်ပြီးမတရားဖမ်းဆီးထားတဲ့ခေါင်းဆောင်တွေကိုပြန်လွှတ်ပေးတာတင်းထားတဲ့အနာကိုအခြေသားအစိုးရကိုပြန်လွှတ်ပေးတာမတရားတပ်ဖြတ်မှုတွေမှာပါဝင်သူတွေကိုအပြစ်ပေးတာတွေလှုပ်ဆောင်ပြီးပါတာပြည်စုံညီနိုင်ရေးလမ်းကြောင်းကိုတွားဖို့အစီအစဉ်မှာဖြစ်တယ်လို့ဂျန်နရယ်ရှင်းအဖွဲ့ဥက္ကဋ္ဌကိုမိုးသွေးက
ျွန်တော်အကျဉ်းစကားနဲ့ပြောလို့ရှိရင်ဟိုလင်းမျိုးတက်နေထားတဲ့သူကိုကျွန်တော်တို့ကအောက်ကနေပြန်ပြီးတော့မှဟာတတိနဲ့ထိုးနေရတဲ့ဘဝမျိုးဒီသူတွေရဲ့ဘဝအဲ့တော့ထိုးနေတဲ့လူမထိုးပါနဲ့ဆိုပြီးတော့ဒါသလိုဖြစ်နေလင်းမျိုးနင်းထားတဲ့ခြေောက်ကိုတော့သူကမယုံခိုင်းမင်းနဲ့ဟာဘဝကနေအောက်ကနေပြန်ပြီးတော့မခံနိုင်လို့ယုံနေတဲ့သူတွေကိုမယုံပါနဲ့လို့ပြောတယ်လို့ဖြစ်နေတယ်လို့ကျွန်တော်တို့ကပြောနေတာပြီးခဲ့တဲ့လောက်ကိုပိုင်းကတရုတ်နိုင်ငံရဲ့အာရှရေးအထူးသံတမန်ဟာနေပြည်တော်ကိုတပတ်ကြာလာရောက်ခဲ့ပြီးဖြစ်ပါတယ်။အာရှရေးအထူးသံဆွန်ကော့ရှင်ရဲ့မြန်မာနိုင်ငံခီးစဉ်နဲ့ပတ်သက်ပြီးတရုတ်နိုင်ငံရဲ့ဝန်ကြီးဌာနကဩဂတ်လ31ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပြီးတရုတ်နိုင်ငံအနေနဲ့အာဆီယံဘုံသဘောတူညီချက်အကောင့်ထယ်ဖို့ရေးအစီအစဉ်ကိုထောက်ခံကြောင်းဖော်ပြခဲ့ပါတယ်။အာနာဒိစစ်ကောင်စီဘက်ကတော့တရုတ်အထူးသံရဲ့ခီးစဉ်နဲ့ပတ်သက်ပြီးအခုချိန်ထိတစုံတရာထုတ်ပေါ်ပြောဆိုတာမျိုးမရှိသေးသလိုအာဆီယံအထူးကုလသမဂ္ဂရဲ့ခီးစဉ်ပုံမှာလည်းတစုံတစားမြတ်ပြောဆိုတာမျိုးမရှိသေးပါဘူးခင်ဗျာ။